မလားပါမော်နီကာချန်နယ်နဲ့ပြန်ကြည့်ပါရဲဒီနေ့ရောမော်နီကာရောဘာဂိမ်းဆုံးမှာလဲဆိုတော့အဲ Hello Kitty Cafe ဆိုတဲ့ဂိမ်းလေးဆုံးမှာပြပါရဲကဲဒီဘူးလေးမစားကြပါမော်နီကာချန်နယ်လေးကို Like and Subscribe လုပ်ပေးဖို့မေးပါနဲ့နော် Okay ဒီဂိမ်းကဘယ်လိုမျိုးလဲဆိုတော့ Free Item လေးရတာကွာ Free Item ဆိုတာအဲ့လိုဘက်ဖက်လေးရတာအဲ့လိုဘလိုပုံမျိုးလေးလဲဆိုတော့ Hello Kitty လို့ Chromie လို့ Cinnamon Roll အဲ့လိုလေးပေါ့နော်အဲ့ဒီစက်ကောင်လေးရဲ့ဘက်ဖက်လေးရပါနော်ကဲအပြင်မှာ Robust နဲ့ဝင်မယ်ဆိုလို့ရှင်တော့အဲ100 200အဲ့လောက်ဝင်ချင်ပေးရပါနော်ကဲ Monica ဒီမှာပေါ့နော် Level က40ရောက်ပြီဆိုလို့ရှင် Chromie လေးရမှာပါတယ်အဲအဲ့ဘက်ဖက်လေးရမှာပေါ့နော် Freeကဲဒီမှာတော့မော်နီကာဒီနေ့တခုပြရရှိပါတယ်အဲ့ဒါဘာလဲဆိုမော်နီကာရဲ့ကဖေးလေးပြချင်ပါတယ် 3 2 1ဒီမှာတော့တွေ့ရတဲ့အချိန်ပေါ့နော်ဒီမှာအဲအပေါ်တက်ကတော့ကိုယ်ကိုဝယ်ထားပါဘောနော်၄တက်လား၅တက်လားမသိဘူးနော်ထပ်ဝယ်လို့ရတယ်ဒါပေမဲ့အဲ့ဒါပတ်စံလဲပေးရရဲ့ပြီးအဲ popularity ကလည်းအများကြီးဘောဘတထောင်ကျော်ထင်တယ်ဒီအပေါ်တက်ဒါဝယ်မယ်ဆိုလို့ရှိရင်နောက်ဒါပေမဲ့မော်နီကာအပေါ်တက်ဒီအဲ့တခုဝယ်လိုက်တာမနိုင်ဘူးပေါ့နော်အများကြီးလို့ရလူရလည်းရမ်းများလာရဆိုမော်နီကာအကောင်လုံးကဝယ်လိုက်ရင်ဘလောက်အောင်ပတ်စံနေကုန်လဲမသိဘူးပေါ့နော်ပြီးရလည်းဘလောက်အောင်အဲ့ဒါဆိုရင်တော့ကိုယ်ဝင်လိုက်တော့မော်နီကာခန့်မှာတည်ရဲဟဲ့စပါကဲကဲဒီမှာတွေ့တဲ့အတိုင်းပဲဘောနော်အဲဒီမှာဘောနော်ကြိုကြောင်းမှုကတော့2000ဘောနော်ဒီမှာအဲ customer လူကြီးကတော့တွေ့တဲ့အတိုင်းပဲ8000ကျော်ပါအဲ star ဒါ star ရလားမသိဘူး4ခုလား5ခုလားမသိဘူးအဲ့ဒါရပြီဆိုရင်တော့ဘာလည်းမသိဘူးဘောနော်မော်နီကာကဒီမှာ2ခုရနေပြီအဲ့ဒီကတော့ကိုကကိုရီးယားတော့ freight တန်ရရင်ကျင်းနေပြီပါဘာဖြစ်ပြီပေါ့နော်ကဲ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 ဒီ coin လေးယူပြီးရတယ်ပေါ့နော်အဲ့ယူပြီးလိုက်ဆိုဒီမှာပတ်စံလေးတိုးတယ်အဲပြီးလိုက်ဆိုရှင်ဒီဓာတ်ပေါ့နော်အဲ့ level 40ပြီးမှအဲ့ backpack လေးပေါ့နော် chromie backpack လေးရမှာမဟုတ်နော်အများကြီးရရဲ့ပြီး hello kitty backpack ကကြာတော့ဟိုပါပေါ့အဲဟိုပါပါလဲcustomer က1000ကျော်လားမသိဘူး1000ထင်တယ်ဟုတ်တယ်ဟုတ်တယ်1000ပြီးရင်အဲ့ Hello Kitty ဘက်ဖက်လေးတစ်ခုရပါတယ် free ပေါ့နော်ပြီးရင်ဟိုပါပေါ့ထက်ရတယ်အများကြီးဘူးပေါ့နော်တိကျရင်တော့ဟိုပါပေါ့ YouTube တွေဘာတွေမှာရှာကြည့်ပေါ့နော် Monica ကတော့အဲ့လောက်ပဲပြောတယ်မဲ့အများကြီးပဲရဒီ game ကတော့တန်တယ်လို့ပြောမှာပေါ့နော်ကဲဒီဟာတော့ဗောနော်ဒီ level 40ပြည့်ဖို့ကကြာနည်းနည်းအချိန်ကြာမယ်ဗောနော်ဆိုတော့ Monica part 1ရယ် part 2ရယ်အဲ့လိုလာမယ်ပေါ့နော်ဒီနေ့ part 1မှာ part 1ကတော့ဒီ level 39ပြည့်မယ်လို့ထင်တာပဲဒါပေမဲ့အဲ့လောက်ကြီးပြည့်မယ်လို့မထင်ဘူးဒါပေမဲ့နည်းနည်းတော့ဟောဖြစ်နေဒါပေမဲ့ကံတရားပုံမူတရားပေါ့နော် customer မြများလာရင်တော့မိုက်တော့ပါအဲ့လိုဆိုရှင် level က2ကမြင်တယ်ကဲပြည့်ဆိုရရှင်ညောညောရပြီကွာကွာဆိုင်ပိုင်ရှင်လည်းဖြစ်သေးတယ်ဇပွဲသုံးလည်းလောက်ရသေးတယ်ဘယ်လိုလဲမသိဘူးနော်ဒီဂိမ်းမှာဟဲ့ငါတော့ချပြီးမှအေးရရချပြီးလိုက်ကြေပါလို့โอเคစပင်လောက်လိုက်မယ်စပင်ဝီရောလောက်လိုက်မယ်ဘာကြောက်လဲမသိဘူးโอเคပါပါဆိုင်ရပါနော်ကဲဒီမှာတော့လူများများတော့ခေါ်ပြီးပါပြီဒါလေးလည်းလုပ်ပေးလိုက်မယ်လက်ခံလိုက်မယ်ဘောနောမော်နီကာနဲ့တူတူဆော့ကျင်တဲ့လူရှိရင်လည်းလာပြောကြဘောနောကွန်မန့်မှာရေးခဲ့ပေးကြပါအော်ဘောနောဗီဒီယိုမော်နီကာလောက်တဲ့ဗီဒီယိုတွေရဲမှလည်းပါခြင်းလည်းလာပြောကြဘောနောမကြောက်ပါနဲ့စာဘောနောOkay, let's go.
So Monica, Pia, the Cushi, when Monica, a poor deco piano, when I got Pamar, thing, Louia, thing, the Piagin, one not drum, Louis, Timatuia, I'm not that solution. Don't want you a solution, 1 million, Loreva, Lure, Lure, Lureban, I'm sure go with the guy, and I'm watching on you. Oh, we got him. Hey, so what, Jane, the Loma, the Natello, don't tell you. L, wait, I look, you're an alarm, do you know? Tie bar, right? ဒီမှာဘောနော်ဒီဟာလုံးဖို့အတွက်ကလည်းဒီမှာဒီလိုကလေးကစားခွင့်ဟိုဟာလုံးဖို့အတွက်ကလည်းပတ်စံအများကြီးကုန်တယ်အဲ2000ကအဲ1000ကမသိဘူးနော်2000ပြုတ်ကုန်ပြီ1000က2000ကအာချုပ်ကုန်ပြီအဲမော်နီကာပြောနေတာအဲ1000ကတော့လို့ရှင့်1000ကမသိဘူးအဲဝယ်ရဘူးနော်ဒီကလေးကစားခွင့်အတွက်ကိုကြီးပဲအဲတော်တော်ကုန်သွားဘောနော်ပေါ်တဲ့အတွက်ဆိုဝိုင်းဆိုလို့ရှင့်ဒါလေးကြောင့်ဘောနော်ဘာမှတိတ်မရှိဘူးခုံကြီးကလည်းတိတ်မချရသေးဘူးမော်နီကာဒီဂိမ်းဆော့မပြင်းနေရတော့ဘောနော်မော်နီကာအရင်ကဒီဂိမ်းအများနဲ့ဆော့တယ်အခုတော့မဆော့ဖြစ်တော့ဘူးလို့ဆိုတော့အဲ့ဒါကလည်းချိန်ပွဲဆိုအဲ့ဒါတိတ်မလို့တော့နော်အဲ့ဆိုမော်နီကာဒီဘက်ဖက်လေးကိုကြိုက်ပါတယ်ဒါပေမဲ့မော်နီကာစပိန်နဲ့မလိုက်ဘူးလေဘာဖြစ်လဲမလိုက်တာမဟုတ်ဘူးဒီစပိန်ကြီးကရှည်နေရောလေတည်ရမလားဘလက်ဘက်ဖက်နဲ့ဆိုလို့ရှင်ဖုံးနေရလေအဆင်ပြေပါဘူးเอเกอโบตะเลไลฟ์ปะอยู่แล้วจะเอาแท้ตัวจ้ะมั้ยเดี๋ยวเราลองเอาไปชิดิวันนี้มันก็อะเทนปัด3รอบตัวมาทีนะปองตัวมาปองวะเนาะโอ้ปาเล่มันเนี่ยเนี่ยโดกมาเว้ยจังตองก็ตองมั้ยdesigner ဆောင်designer ဆောင်ရာ monica ပိုင်ရောနော်ဒီဟာကလည်း monica ပိုင်တော့ဒါပေမဲ့ခုံနေရ600ဟိုဘက်ကားလေးနဲ့ကားထိုးပြီးရောင်းနေဆိုင်ရကြတော့လေဘာမှလုပ်မရဘူးဘာမှရွှေ့လို့မရဘူးဒီတိုင်းပဲထားရဒီမှာကျခုံနေရ monica ချပဲထားပေးရပါဘောနော်ဒါကတော့တကယ်ဆိုင်ကြီးမှာတကယ်လုပ်ရတော့ဒီဆိုင်ကိုလည်းဆိုင်ကြီးကိုပဲလုပ်ရဒီဘက်ကနည်းနည်းဘောနော်အဲ့လိုအဲ့ကောင်လည်းမျိုးလေးပဲလုပ်ပေးရပါဒီဘက်ဘာပါလဲတော့ဒီဆိုင်ရတော့3ဆိုင်ပိုင်တာဒါပေမဲ့အများဆုံးလုပ်ရတဲ့ဆိုင်ရတော့ဒီဆိုင်မျိုးနဲ့ဆိုင်အကြီးပဲဘက်ကတွတ်တူပြီးနေခုံလေးချလိုက်ရောနဲ့ပြီးရောဘယ်လိုဆိုင်ရတော့ချရအောင်တခုမှမလိုရဒီဆိုင်တွတ်တူလည်းပတ်နေရောဘယ်တော့သူကကားနဲ့ထိုးရောင်းလာဆိုခုံလေးပါချတယ်မျိုးအစ်စီပဲဘယ်တော့ဒီဆိုင်အကြီးပဲနည်းနည်းလှုပ်ရှုပ်တာကဲဘွာလေဗောလောက်ရောက်ဘယ်တော့မော်နီကာလေဗောတဝက်လောက်ရောက်ဆိုလို့ရှင်ဟွာ39ပြည့်ကနေလောက်ဆိုရှင်မော်နီကာနားတော့ဘယ်လိုနော်ဗီဒီယိုလေးအမ်မိုက်ပါတယ်ဘာလို့လဲဆိုတော့နည်းနည်းလေးအချိန်ကြာနေအားနာလို့ဘယ်တော့ကဲဒီမှာလည်းချလိုက်ပြီဒီဂိမ်းမှာမီနျူးအစ်တစ်တွေပါလို့လို့ရတယ်ဘယ်မော်နီကာမလုပ်တက်လို့မလုပ်တော့ဘယ်နော်ပြီးတော့မော်နီကာအဲ့အေးလေယူမကြည့်ဘူးနော်အဲ့လိုပြည့်ရတဲ့ရရနေပြီကျင်းတဲ့အဲဖြစ်ကျင်တာဖြစ်အဲ customer လဲစားလို့ကောင်းကျင်လဲကောင်းမကောင်းကျင်လဲနေအဲမော်နီကာအပိုင်မဟုတ်တပိုးတယ်ပဲကြည့်ရပိုးတပိုးတယ်အတူတာကြည့်ပါရှင်စားစားကဲကဲဒါနည်းနည်းတော့တဝက်လောက်ရအောင်လို့ဆိုဒီဗီဒီယိုလေးကဒီမှာပဲအန်ကျင်တယ်ပေါ့နော်ဆို Like and Subscribe လေးလုပ်ပေးဖို့မေးပါနဲ့နော်အားလုံးချစ်ပါတယ် bye bye사랑해요